မင်္ဂလာပါကျွန်တော်ဒီတဝက်ပြည်သူ့ကောင်ဝေးတပ်တဝက်တစ်ဖက်တည်းဒီတိုက်ရမရဲဘော်မဖြိုးဖြစ်ပါသည်တဝက်ဒေသတွင်မြေပြင်တိုက်ပွဲများကိုတီမိဖော်ဆောင်နိုင်ရန်လုံလောက်သောလက်နက်ခဲယမ်းများကိုဖြည့်တင်းနိုင်ရတဲ့စိတ်ဓာတ်တူညီကိုမောင်မောင်များထောက်ပို့ဖွဲဒီတိုက်ရမလေးနာစွာကူညီတောက်ခံအပ်ပါသည်ကျွန်တော်တို့တဝက်ပြည်သူ့ကောင်ဝေးတပ်ဖွဲ့တဝက်တစ်ဖက်ဒီရဲဘော်ရဲမေများသည်ပြည်သူထောက်ပံ့မှုဖြင့်ရပ်တည်နေသောလက်နက်ကိုင်ဖွဲ့စည်းတစ်ခုဖြစ်၍ထောက်ပံ့လာသောငွေမျိုးလက်နက်ခဲယမ်းဝယ်ယူဟာစစ်စင်ရဲကိုစင်စမပြဖော်ဆောင်တိုက်ပွဲဝင်လျက်ရှိပါကြောင်းအတိပေးအပ်ပါသည်စစ်အာဏာရှင်စနစ်ကိုချေမိုးတိုက်ပွဲဝင်ရင်ဖက်ဒရယ်ဒီမိုကရေစီရရှိသည့်အထိကျွန်တော်တို့တဝက်တစ်ဖက်ဒီတိုက်ရသည်မိဘပြည်သူများနဲ့တသားတည်းရပ်တည်တော်ပါမည်ဟုဂရိတ္တဆောပြုပါသည်